放开！翻开လို့အော်လိုက်တာနဲ့အကုန်လုံးအကျန်းစားကြီးတွေပဲလို့ထင်တင်လို့မသွားပါလိမ့်မယ်။ဘာဖြစ်လို့လဲဆိုတော့တချို့ပန်ခိုင်းတွေကတကယ်တမ်းဘာမှသုံးစားမရသလိုတချို့ကြတော့လည်းဆွမ်းအားကြီးပေမဲ့ထိတ်ချုပ်ရခက်ခဲလွန်းလို့ကိုယ်တည်တွင်ကိုတူးသလိုမျိုးဖြစ်နေလို့ပါ။ဒီနေ့မှာတော့ဖလစ်ဆက်လန်တွေကအလွဲဆုံးပန်ခိုင်းလေးမျိုးနဲ့ဘေးထွက်ဆိုးဆိုးအများဆုံးပန်ခိုင်းကမျိုးကိုခွဲခြားပြပြပေးသွားမှာပါ။မင်္ဂလာပါ SVR ပရိသတ်ကြီးအန်မီလောကရဲ့ pick 3ကတစ်ခုဖြစ်တဲ့ Please ဆလန်တွေကြီးထဲမှာဝိညာဉ်သိမင်း Sorry ဖတ်တယောက်ရဲ့အမြင့်ဆုံးဆွမ်းအားကိုပြပါဆိုရင်ကျွန်တော်တို့အားလုံးဖန်ခိုင်းဆိုတာကိုပြင်းမြင်ကြမှာပါဒါပေမဲ့နှစ်ပေါင်းထောင်ချီတက်တန့်ရှိတဲ့ဝိညာဉ်လောကရဲ့တမန်တစ်လျှောက်မှာကပတိန်ကြီးတွေနဲ့ထိပ်တန်းစစ်သည်တွေခက်ခက်လက်ကျင့်ပြီးပိုင်ဆိုင်ထားတဲ့မဟာဗျူဟာမျိုးလက်နက်ကြီးတွေအားလုံးဟာတကယ်ရောအသုံးဝင်ရလားဒီနေ့ဗီဒီယိုမှာတော့ Belief Fan တွေအတွက်တကယ်တမ်းဘာမှသုံးဆမရတဲ့အဆိုးဆုံးဗန်ခိုင်းလေးမျိုးနဲ့စွမ်းအားကြီးပေမဲ့ထိန်ချုံရအခက်ခဲဆုံးဗန်ခိုင်း၅မျိုးကြောင့်ကိုအသေးစိတ်တင်ဆက်ပေးသွားမှာမို့လို့အစိုးထိလက်မလွတ်တမ်းစောင့်မျှော်ကြည့်ရှုပေးချဖို့ဖိတ်ခေါ်လိုက်ရပါတယ်ရှင်။အပိုင်း၁တကယ်တမ်းဘာမှသုံးဆမရတဲ့အဆိုးဆုံးဗန်ခိုင်းလေးမျိုးနံပါတ်၁ရူမိုဟိုဆုခိမာရုဧကာကိုမာရာရာမင်း Elevated Vision တက်ပွဲယူကြီးဧကာကိုရဲ့ဗန်ခိုင်းကတော့ကြီးကောင်းလာပြီမြင်တကယ်လက်တွေ့မှာတော့စက်ကူလို့ပြောလို့ပါတယ်။စွာအဖြစ်ရဖို့အတွက် Dragon Cage ဖြစ်အောင်အချိန်ကြာကြီးဆောင်ရတဲ့ပြင်အဲ့ဒီလိုအာသနေတော်မှာရင်ရှင်သူရဲ့တာမန်ရဲ့ချက်တံကိုမခံနိုင်ပဲဓာပြားကြီးတွေကတဆစီကျိုးပဲ့သွားနိုင်ပါတယ်။ပို့ဆိုတာကဖန်ခိုင်းတစ်ခါကျိုးသွားရင်မူလစွမ်းအားတိုင်းပြင်လို့မရတဲ့အတွက် Rick ရင်များပြီးအသုံးမဝင်လာတဲ့ဖန်ခိုင်းပါပဲ။နံပါတ်1တက္ကန်တာချီကာစီကန်ဆေမိုဂူရိုမှာကပတိန်ကန်ဆေရဲ့ဗန်ခိုင်ကတော့သူ့ရဲ့ဓာတ်ကိုတန်တုပ်ခွင်းတွေဖြစ်ပြောင်းလဲပြီးလက်မောင်းနှစ်ဖက်မှာဆင်းအောင်လိုက်တာပါသူ့ရဲ့အဆံကရန်သူကိုလက်သီးနဲ့ထိုးမိတဲ့အခါမှာခန္ဓာကိုယ်ရဲ့ဓာတ်ရဲ့ပေါက်ကွဲစေတာဖြစ်ပါတယ်ကြည့်ရတာမိုက်တယ်လို့ရှိပေမဲ့တခြားသူတွေကဆက်ကြောက်လာစေဆွမ်းအားတွေသုံးနေချိန်မှာကန်ဆေကတော့ရန်သူနာကပ်ပြီးလက်သီးနဲ့လိုက်ထိုးရမယ် physical အထက်တက်ပဲရှိနေလို့အစစ်မြစ်တိုက်ပွဲတွေမှာတစ်ခါမှမနိုင်ခဲ့ပဲပရိသတ်တွေကြားအရှုံးသမားကန်ဆေလို့လောင်ခံရတဲ့အထိတိတ်ခါချစေခဲ့တဲ့ဗန်ခိုင်းမဲ့ဖြစ်ပါတယ်။နံပါတ်3ဟီအိုဆာဖီမာရိုရန်ဂျီအာဘာရိုင်ရန်ဂျီရဲ့ဗန်ခိုင်းစစ်မှန်ဖြစ်တဲ့လန်ကွေးနဂါလက်မောင်ကြီးကတော့စွမ်းအားတန်မာလာတာမှန်ပါတယ်။ဒါပေမဲ့တကယ်ထိတ်တန့်စဉ်စက်ကြော်လာစွမ်းအားရှင်နေနဲ့ရှင်းလိုက်တဲ့အခါမှာတော့ထူးခြားတဲ့စိတ်တဆအာယုံလက်စားမှုတွေဒါမှမဟုတ်အထူးခွန်ဆက်တွေလုံးဝမပါဝင်ပါဘူး။သူကဓာတ်သွားကိုဆန့်ထုတ်ပြီးကျန်သူကိုအတင်းလိုက်ခုံရတဲ့ physical အထက်တက်ပုံစံရှိနေသေးတာကြောင့်ညံများလာတဲ့မော်ဆာအားရှင်တွေနဲ့တွေ့ရင်လှမ်းပြီးလက်စားခံရနိုင်တဲ့ရိုးရှင်းလွန်းတဲ့ဗန်ခိုင်းစစ်မဲ့ရှိပါသေးတယ်။နံပါတ်၄ဆွဆွမိုရှိဆွရှိကီအမာကိုရီကီတိုဆန်ခါနာမီတိုဆန်ရဲ့ဗန်ခိုင်းကတော့အေယာမအမဲရမိုးကကြီးတစ်ခုကိုဖန်တီးပြီးအထက်မှာရှိတဲ့ရန်သူရဲ့အမြင်အခြားအနှံ့နဲ့ဝင့်ရင်အာယုံခံစားမှု၄ပါးစလုံးကိုလုံးဝပိတ်ဆို့ပစ်လိုက်တဲ့နေမီတစ်ခုပဲဖြစ်ပါတယ်။ဒါကိုကန်ထားတဲ့ထိုဆန်တယောက်ပဲအကုန်မြင်ရတာမို့ရန်သူကိုစိတ်ကြိုက်နှိပ်ကွပ်လို့ရပါတယ်။ဒါပေမဲ့ဒီလောက်အားသာချက်ရှိတဲ့ဗန်ခိုင်ကြီးကဆာရာဂီခမ်ပါချီနဲ့လည်းတွေ့ရောအလွယ်လွယ်ချော်ချော်ဖြစ်သွားပါတယ်။ခမ်ပါချီကသူ့ရဲ့အထီးတွေ့အာရုံခန်းစားမှုတစ်ခုတည်းကိုသုံးပြီးထိုဆန်ရဲ့ဓာတ်သွားလာမဲ့လမ်းကြောင်းကိုခန့်မှန်းကတက်ပြန်ခုတ်ပစ်ခဲ့လို့ထိုဆန်ရဲ့ပြီးပြည့်စုံပါတယ်ဆိုတဲ့ဗန်ခိုင်ကြီးဟာတက်တန်းတစ်ဝက်မှာပျက်စီးသွားခဲ့ရပါတယ်။အပိုင်နဲ့ဆွမ်းအားကြီးပေမဲ့ထိန်ချဝခက်ခဲဆုံးဗန်ခိုင်၅မျိုးနံပါတ်1ဂျာကူရိုဂိုဗန်ဆွေဖုန်ကိုတေတရတီရဲ့လူဝက်လှုပ်ချင်ရေးဖွဲ့ကောင်းဆောင်ဖြစ်တဲ့ဆွေဖုန်ရဲ့ဗန်ခိုင်ကတော့သူ့လက်မောင်းမှာရွှေရနျူကလ িয়ার ဒုံးကြီးတစ်ခုကပ်ပါလာတဲ့ပုံစံမှာဒီဗန်ခိုင်ကပြည့်ထန်လုံးနဲ့ပောက်ကွဲအားနဲ့တူမန်ပေါင်းများစွာတည်းအတန်တွေမိဖို့တွေထွက်ပေါ်စေတာမို့လူဝက်လှုပ်ချင်ရေးလုပ်ငန်းစဉ်နဲ့လုံးဝပြောင်းပြန်ဖြစ်နေပါတယ်ပိုဆိုးတာကဒုံးကြီးရဲ့နောက်ပြန်ကန်အားရီခိုင်ကပြင်းထန်လို့ဆွေဖုန်ကိုယ်တိုင်တန်ကြိုးတွေနဲ့အဆောက်အုံကိုခိုင်မာအောင်ချီနှောင်ထားရပြီးပြစ်ပြီးရင်လည်းဆွမ်းအားကုန်ခန်းသွားစေတဲ့ထိတ်ဆိုးရခက်တဲ့ဗန်ခိုင်းမဲ့ဖြစ်ပါတယ်။နံပါတ်2ခင်ရှာရာဘူဒိုဒါနာရိုဂျူရိုအိုတိုရီဝါရှီရိုစ်ရဲ့ဗန်ခိုင်းကတော့သူကပြလိုက်တဲ့ဂီတသံစတင်နဲ့တူပတ်ဝန်းကျင်ကိုလှည့်စားပြီးရန်သူရဲ့စိတ်အာရုံထဲမှာထင်အောင်ထင်မှားဖြစ်စေကခန္ဓာကိုယ်ပါတကယ်တန်ရာရစေတဲ့စိတ်ပညာခွန်အားပဲဖြစ်ပါတယ်။ဆွမ်းအားကမဆိုးပေမဲ့အဓိကပြဿနာကထိတ်ချုပ်တဲ့ Rose ကိုယ်တိုင်ပါဆက်ဖွာတာပါ။သူကနိုင်ခွဲရတော့မဲ့ချိန်မှာရန်သူကိုငှားရဲ့ပန်ခိုင်ကအတန်ကိုအခြေခံတာကွာဆိုပြီးလျှို့ဝှက်ချက်ကိုထည့်သွားပြလိုက်လို့
ရန်သူကသူ့နားစီကိုသူကိုယ်တိုင်ဖောက်ပြစ်ပစ်လိုက်တာကြောင့်ပန်းခိုင်းကြီးကလုံးဝအသုံးမဝင်တဲ့အမိုက်ဖြစ်သွားပြီး Rose ပါပြန်ရက်ခံလိုက်ရပါတယ်။နံပါတ်3ခက်တန်ခရိုကာဆိုခါရမက်ဆူရှင်ဂျူရှွန်းဆွီခရိုရာကိုလက်ရှိကက်ပတိန်ကွန်မန်ဒေါဖြစ်တဲ့ရှွန်းဆွီရဲ့ပန်းခိုင်းကတော့တကက်ကိုအမောင်ဆန်ပြီးကြောက်စရာကောင်းလာပါတယ်။သူကပန်းခိုင်းပွက်လိုက်တာနဲ့ပုံဝန်းကျင်တစ်ခုလုံးကိုပျက်စီးခြင်းငွေသက်တွေဖုံးလွှမ်းသွားပြီးရန်သူနဲ့မိမိကြောင့်မှတရားတွေကိုမျှဝေခံစားကအဆုံးသက်မှာရင်းနှီးသက်တဲ့ဆွမ်းအားပဲဖြစ်ပါတယ်။ဒါပေမဲ့သူ့ရဲ့အကြီးမားဆုံးဆိုးဆိုကတော့အနားမှာရှိတဲ့မိမိဘက်ကအပေါင်းအသင်းတွေကိုပါတန်ရာရသိဆုံးစေနိုင်တာမို့လို့ဘေးနားမှာလူမရှိတဲ့အခြေအနေမျိုးမှသာသုံးလို့ရတဲ့အလွန်အန္တရာယ်များပြားပြီးထင်ရှားခက်တဲ့လက်နက်ပဲဖြစ်ပါတယ်။နံပါတ်4မီနာဆုကီရက်ဆုဦးနိုဟာနာကြီးရဲ့ဗန်ခိုင်းပွင့်လာတဲ့အခါမှာတော့ဓာတ်ကနေသွေးချစ်နေတဲ့အရည်တွေထွက်လာပြီးပတ်ဝန်းကျင်တစ်ခုလုံးကိုဖုံးလွှမ်းသွားစေပါတယ်။ဒီဆွမ်းအားကထိမိတဲ့ရန်သူသားစားတွေကိုအရေးပြောသွားစေတာမှန်ပေမဲ့ဆိုကြကတော့ဦးနိုဟာနာကိုယ်တိုင်လည်းအဲ့ဒီတန်ကိုခံနေရတာဖြစ်လို့သူ့ရဲ့ကုသရေးဆွမ်းအားနဲ့ခန္ဓာကိုယ်အဆက်မပြတ်ပြန်ကုနေရတာဖြစ်ပါတယ်။ပို့ဆိုတာကဒီပန်ခိုင်းကရန်သူရောမိမိဘက်ကစစ်တီတွေကိုပါတပြိုင်နက်အရေးပြောစေနိုင်လို့စစ်မြေပြင်မှာစူပေါင်းတိုက်ပွဲဝင်ဖို့လုံးဝမဖြစ်နိုင်တဲ့အစွန်းရောက်လက်နက်ဖြစ်နေရှာပါတယ်။နံပါတ်5ဒန်ကူရန်ဟယ်ရိုရီမာရိုထိုရှီရိုဟိစုကာရာရဲ့အေယာမရေခဲနဂါးကြီးပန်ခိုင်ကတော့တစ်ဆက်လမ်းလုံးမှာလူဆိုင်များဆုံးပါ။ဒါပေမဲ့သူကငယ်ရွယ်နဲ့ကပတိန်ဖြစ်လာတာမို့သူ့ရဲ့ခန္ဓာကိုယ်ကဒီပန်ခိုင်ရဲ့ဆွမ်းအားပေးကိုရေရှည်မတောက်ခံနိုင်ပဲအချိန်ကတ်သက်ချက်ရှိနေပါတယ်။နောက်ပိုင်းမှာတော့ဆွမ်းအားပေးသုံးနိုင်ဖို့ခန္ဓာကိုယ်အတင်းလူကြီးပုံစံဖြစ်အချိန်ခဏလေးတွင်ပြောင်းလဲပြရတာမို့လို့ခန္ဓာကိုယ်ပေါ်ဘေးထွက်ဆိုကြနဲ့ဝန်တော့ဝန်ဖို့အလွန်များပြားလာတဲ့ပန်ခိုင်းတစ်ခုပဲဖြစ်ပါတယ်။ကဲ SVR ပရိသတ်ကြီးဒီနေ့ကျွန်တော်တို့တင်ဆက်ပေးခဲ့တဲ့ Place ရဲ့လွဲဆုံးပန်ခိုင်းလေးမျိုးနဲ့ဘေးထွက်ဆိုကြအများဆုံးပန်ခိုင်း၅မျိုးအကြောင်းဟာဒီနေရာမှာတင်ပြီးဆုံးသွားခဲ့ပါပြီ။ဇက်ကောင်တစ်ခုချင်းစီမှာဆွမ်းထက်တယ်လို့ထင်ရပေမဲ့ဒီလိုရည်စရာဆက်ဆက်အားနည်းချက်တွေနဲ့ကန့်သက်ချက်တွေရှိနေတာကပဲPlace ဆက်လန်ကြီးကိုပို့ပြီးစိတ်ဝင်စားဖို့ကောင်းစေတာဖြစ်ပါတယ်။ဗီဒီယိုလေးကိုသဘောကျရင် Like and Subscribe လုပ်ခဲ့ဖို့မမေ့နိုင်အောင်နော်။နောက်ထပ်ဘယ်လို enemy တွေအကြောင်းတွေသိချင်သေးလဲဆိုတာကို comment မှာရေးပေးခဲ့ကြအောင်နော်။အားလုံးပဲပေးခင်ကြပါစေ။